ပြည်ထောင်ဝန်ကြီးဌာနပြည်ထောင်စုဝန်ကြီးကိုမူလစစ်ဘက်တာဝန်တွေပြန်လည်ထမ်းဆောင်စေဖို့အတွက်ခွင့်ပြုလိုက်ပြီးနိုင်ငံတော်တိုင်ပင်ခံရုံးနဲ့အလို့သမားလူဝင်မှုကြီးကြပ်ရေးနှင့်ပြည်သူ့ရေးဝန်ကြီးဌာနအတွက်ဒုတိယဝန်ကြီးတွေခန့်အပ်အကြောင်းကိုနိုင်ငံတော်သမ္မတရုံးကဖေဖော်ဝါရီ4ရက်ရက်စွဲနဲ့ထုတ်ပြန်ခဲ့ပါတယ်။ပြည်ထောင်ဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဖြစ်တာဝန်ထမ်းဆောင်နေတဲ့ဒုတိယဗိုလ်ချုပ်ကြီးကျော်စွေကိုမူလစစ်ဘက်တာဝန်ဝတ္တရားတွေကိုပြန်လည်ထမ်းဆောင်စေမှာဖြစ်တာကြောင့်ခွင့်ပြုလိုက်ကြောင်းကိုနိုင်ငံတော်သမ္မတရုံးအမိန့်အမှန်၄မေ2020နဲ့ဖေဖော်ဝါရီလ4ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်။ဒါအပြင်ပြည်သူ့သမ္မတမြန်မာနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေပုံမှ234ပုံမှကွဲကာကြီးကာကြီးနဲ့ပြည်သူ့အစိုးရအဖွဲ့ဥပဒေပုံမှ16ပုံမှကွဲခပုံမှကွဲငယ်9တို့ပါပြဋ္ဌာန်းချက်တွေအရနိုင်ငံတော်တိုင်ပင်ခံရုံးဝန်ကြီးဌာနမှဒုတိယဝန်ကြီးအဖြစ်ဦးမင်းလွင်ကိုခန့်အပ်ခဲ့ပြီးအလို့သမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့ရေးအရဝန်ကြီးဌာနဒုတိယဝန်ကြီးအဖြစ်ဦးမင်းကျိုင်တို့ကိုနိုင်ငံတော်သမ္မတရုံးအမိန့်အမှန်9မေ2020နဲ့ခန့်အပ်ခဲ့ကြောင်းထုတ်ပြန်ခဲ့တာပဲဖြစ်ပါတယ်ဒုတိယဗိုလ်ချုပ်ကြီးကျော်စွေအားပြည်ထောင်စုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးအဖြစ်တာဝန်ထမ်းဆောင်ခဲ့စဉ်ကာလအတွင်းမှာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ရဲ့ပြည်တွင်းခီးစဉ်တွေမှာနီးကပ်လိုက်ပါလေးရှိသူတဦးလည်းဖြစ်ပါတယ်။ယခုအခါမှာပြည်ထောင်စုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးနေရာကိုစစ်ဘက်ဆိုင်ရာလုံခြုံရေးအရာရှိချုပ်ဒုတိယဗိုလ်ချုပ်ကြီးဆွတ်ထုတ်ကိုအစားထိုးခန့်အပ်သွားမှာဖြစ်တယ်လို့သတင်းတွေထွက်ပေါ်နေရလည်းရှိပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေအရကာကွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဌာနနဲ့နယ်စပ်ရေးဝန်ကြီးဌာနတို့ရဲ့ဝန်ကြီးနေရာတွေကိုတမန်တော်ကာကွယ်ရေးဦးစီးချုပ်ကအမိစင်းတင်သွင်းရတာဖြစ်ပြီးဆိုပါအမိစင်းတင်သွင်းလာမှုကိုနိုင်ငံတော်သမ္မတကအတည်ပြုပေးရတာဖြစ်ပါတယ်။